ထောင်ထဲကိုရောက်တယ်အဖမ်းခံရတဲ့ထောင်ထဲကိုရောက်တယ်ထောင်ထဲရောက်တော့ဟိုအမေနဲ့ဆရာဦးဝင်းမျိုးတို့အမှုရဲတွေကိုကျွန်တော်ကဟိုတက်တယ်လက်ခွင့်ရတယ်နှစ်မှုပေါ့တစ်မှုကဒေါခင်စီဖောင်ဒေးရှင်းအမှုတစ်ခုကဟိုရွက်ကောက်ပဲမလျော်ဩဇာတုံးတဲ့အမှုဆိုတဲ့ခါကျအဲ့ဒီအချိန်မှာဟိုရှင်းနေတွေကတစ်ဆင့်လဲတွေးခွင့်ရတယ်တချို့ကိစ္စလဲအပြင်ကိစ္စလေးတွေကိုအားလုံးခြုံပြီးတော့မဟုတ်ဘူးဆိုရင်တော့ငါကိုအခန်းထဲကဒါဒီမတရားလုပ်တယ်မတရားလုပ်တဲ့ပြည်သူလူထုကိုတခဲနဲ့ဆန့်ကျင်တော်လှန်ကြဖို့အမေကိုယ်တိုင်ပြောပြီးသားဖြစ်တဲ့အတွက်အပြင်ကတဲ့အားလုံးသိသိဖြစ်တယ်မသိသိဖြစ်တယ်စေဒီအာဏာသိမ်းတာနဲ့ပတ်သက်ပြီးတော့အမေရဲ့သဘောတရားကတော့ရှင်းလေးပါပဲအဲ့သဘောတရားအတိုင်းပဲအမေရပ်တည်နေတာဆိုတဲ့အခါကျကျွန်တော်ကိုယ်တိုင်လည်းတွေးခဲ့တယ်ကျွန်တော်ကိုယ်တိုင်လည်းအမေကိုကြောခွင့်ရတယ်ကြောတဲ့အချိန်မှာလည်းကျွန်တော်ကိုယ်တိုင်ပြောခဲ့တယ်ကျွန်တော်လွတ်တဲ့အချိန်မှာတော်လှန်ရေးတာဝန်ကိုဆက်လက်ထားဆောင်မှုရှိတယ်ကျွန်တော်ကြောခဲ့ဟုတ်တယ်ကြတော့ဟိုဒီတော်လှန်ရေးနဲ့ပတ်ပြီးတော့ဟိုဒေါ်အောင်ဆန်းစုကြည်ပါဝင်ပတ်သက်လာမှာကိုသူအစိုးရကဒေါ်အောင်ဆန်းစုကြည်ကိုကြောက်ပြီးထောင်ထဲထပ်ထားလို့ပြတားကြောက်နေကြတယ်ကျွန်တော်တွေ့ရပါတယ်အဲကြောင့်လည်းအခုသူတို့သတင်းစကားတွေမျိုးစုံဖွာပြီးတော့သူတို့တွေကဟိုသွေးကွဲအောင်တိုက်နေတဲ့သဘောတော့တွေ့ရပါတယ်ဆိုတဲ့ခါကျတော့အမေရဲ့ဆန္ဒတော်လှန်ရေးနဲ့ချုပ်ပြီးတော့ပြောမှာဆိုအမေရဲ့တော်လှန်ရေးနဲ့ပတ်သက်တဲ့ဆန္ဒတွေပါလေအတိအကျပြောပြီးသားပါအရှိမပြည်သူတို့ပန်ကြားစာတွေအမေရဲ့တော်လှန်ရေးနဲ့ပတ်သက်တဲ့ဆန္ဒပါပဲဟုတ်အာဏာသိမ်းရင်ဘာလုပ်မလဲဆိုတဲ့အချိန်မှာကျွန်တော်တို့ခေါင်းဆောင်အမေစုကပြောပြတာရှိပါတယ်။ကျမတို့မှာပြည်သူပဲရှိတယ်။ဆိုတော့အဲ့ဒါကြောင့်အဲ့ဒီအချိန်မှာအမေကလည်းကြုံတဲ့ပွဲတွေမှာထုတ်ပြောခဲ့တာရှိပါတယ်။ကျမတို့မှာပြည်သူပဲရှိတယ်ဆိုပြီးတော့ပြည်သူတို့ပန်ကြားစာဆိုတာကဒီတော်လှန်ရေးရဲ့အသက်ဝိညာဉ်ပါ။တော်လှန်ရေးအစမှာဝိညာဉ်အဲ့ဒါကအမေကိုယ်တိုင်ညွှန်ကြားချက်နဲ့အဲ့ပြည်သူတို့ပန်ကြားစာဆိုတာကအာဏာမသိမ်းခင်ရဲ့28ရက်နေ့မှာသူတို့လာပြီးတော့ဟိုလူမိုက်ဆန်ဆန်နဲ့လာပြောတယ်28 29 30အဲ့ထက်မှလာပြောတယ်လာချင်းတယ်နိုင်ငံတော်သမ္မတရုံးကိုလာပြီးတော့သူတို့ထဲကလူတွေလာပြောတယ်အဲ့အချိန်မှာအဲ့စာတိုင်ပင်ပြီးတော့အဲ့စာကိုအမေရဲ့ညွှန်ကြားချက်နဲ့ရေးခဲ့တာပါအာဏာသိမ်းတာနဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုပန်ချတဲ့စာကိုကျွန်တော်ကိုယ်တိုင်ကိုယ်တာဖြန့်ခဲ့တာပါသူအဲ့စာထဲမှာလည်းပါပြီးသားပါအဲ့စာထဲမှာလည်းပါပြီးသားပါစစ်တပ်ကဒီလိုပြည်သူလူထုရဲ့အာဏာကိုမတရားသဖြင့်ရယူထားတာကိုနော်တွန်းလှန်ကြဖို့ဆိုတာပါပြီးသားနောက်ဆုံးမှာပါပြီးသားပြည်သူသားလည်းအဓိကဖြစ်သည်ဆိုတာလည်းပါပြီးသားအဲ့ဒါအမေရဲ့ဆန္ဒပါဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့အများအားဟိုတက်ဖြစ်ရတာကအမေကအရင်အများပြည်သူလူထုမတိုင်ခင်မှာအမေပဲဒုက္ခပေးတာအရင်လုံးခံခဲ့ရတာပါ။ဟောအရင်တော့လည်းခံခဲ့ရတာအများအကျယ်ချုပ်တွေပါရုပ်သားခံခဲ့ရတယ်။ဆိုတဲ့အခါကျတော့သူတို့လုံးမဲ့ဆိုတာလည်းသိတယ်။သိတဲ့အတိုင်းအမေကဆော်တော့ပြောတယ်သူ့သဘောထားကိုပြည်သူလူထုကိုပန်ကြားထားတာရှိတယ်။သူကကျွန်တော်နဲ့တွေ့တဲ့အချိန်မှာဘာပြောလဲဆိုတဲ့အခါကျတော့သူကအမေကဟိုတက်ဟိုတာမိဘတယောက်အနေနဲ့ကျွန်တော်တို့တော့ကိုဒါပြည်သူလူထုကိုလည်းသူကပြောစေခြင်းတဲ့စကားရှိတယ်။အဲ့ဒါညီညွတ်ကြဖို့ဆိုတဲ့စကားပြောတယ်။နောက်တစ်ခါပြောတာဒီခရီးတော့အားတော်တယ်ဒီမျိုးသက်တွေတော့အလှော်အသီးသီးရလူတွေနော်အလှော်အသီးသီးကနေပြီးတော့ဒီစစ်ကောင်စီကိုဆန့်ကျင်တော်လှန်နေကြတဲ့လူတွေမျိုးသက်တွေလူငယ်တွေဒီစုပေါင်းအားမျိုးသက်တွေလူငယ်တွေညံသွေးတအားထက်တယ်တအားတော်တယ်ဆိုတာကိုအမေချီးကျူးတယ်။ပြီးတော့ကျွန်တော်တို့ပါတီဝင်တွေအားလုံးကိုပြောတယ်အဲ့ဒီတော်လှန်ဒီအင်အားစုတွေကိုကျွန်တော်တို့ကကူညီပံ့ပိုးပေးရမယ်အပြစ်တင်တဲ့သဘောနဲ့မချင်းကပ်ရဘူးတော်လှန်ရေးမှာပူးပေါင်းပါဝင်နေကြတဲ့လူတိုင်းအလှအသီးသီးကပုဂ္ဂိုလ်တိုင်းမျိုးသက်သစ်လူငယ်အဖွဲ့အားလုံးကိုကျွန်တော်တို့ကဒါကူညီဆောင်ရွက်ပေးရမယ်ပြောတယ်ပြီးတော့သူကသိတယ်ဘာလို့စက္ကဆရဲ့သူတို့ကြာရမရစက္ကဆကြာရမရလာပြီးတော့ထုံးတဲ့အတိုင်းပဲဟိုးအရင်တော့လည်းလုပ်ဘူးတယ်သွေးခွဲကြတယ်အချင်းချင်းတို့သွေးခွဲအောင်ခွဲပလိုက်တယ် divider rule နဲ့တို့လုပ်တယ်အဲ့လိုဖြစ်မှာဆိုလို့ညီညွတ်ကြဖို့ပြောတယ်အချင်းချင်းညှိနှိုင်းတိုင်ပင်ရမယ်ညီညွတ်ကြဖို့လိုတယ်အဲ့ပြောပြီးတော့ဒီမှာဒီတော်လိုင်းမှာဥဆောင်နေတဲ့အဖွဲ့အစည်းတွေအားလုံးကိုယုံကြည်တယ်ဥဆောင်နေတဲ့အဖွဲ့အစည်းတွေဆိုတာငါ့နေရာမှာလဲဘယ်သမိုင်းမှာမှဒီတိုင်းရင်းသားမဟာမိတ်အဖွဲ့အစည်းတွေတခုတော့မညီညွတ်ဘူးပြခါကျအဲ့လိုတိုင်းရင်းသားတွေတခဲနဲ့ညီညွတ်ကြတဲ့ဥဆောင်ဝိုင်းဝန်းမျိုးရတာဖြစ်တဲ့အတွက်အဲ့အဖွဲ့တွေကိုလည်းဒါဥဆောင်နေတဲ့အဖွဲ့အစည်းတွေကိုလည်းယုံကြည်တယ်ဆိုပြီးတော့အမေကပြောတယ်ဟုတ်ဆိုတော့ပြောလို့ပေါ့နော်ညီညွတ်ကြဖို့ပါတယ်အခုဒီတော်လိုင်းမှာဥဆောင်နေတဲ့အဖွဲ့အစည်းတည်လုံငယ်မျိုးသက်တွေကိုဟိုအင်မတန်လေးစားတဲ့ဂုဏ်ယူတယ်ဆိုတာပြောတယ်နော်တော်လိုင်းမှာဥဆောင်နေတဲ့အဖွဲ့အစည်းတွေကိုယုံတယ်အဲ့စကားတွေတော့ပြောပြတယ်ဒါပေမဲ့အဲ့တက်ပို့ပြောလို့လည်းမရဘူးကျွန်တော်တို့အဲ့ဒါတွေကလည်းအချိန်ရတုန်းလေးမှာကျွန်တော်တို့ကဒီကတော့ရင်နဲ့အမေနဲ့ဘုသက်နဲ့အဲ့လိုတွေနဲ့ပြောရတဲ့သဘောရှိတယ်ကျွန်တော်တို့ကဟုတ်ကနဦးပြောနေတာကလေဒီတော်လိုင်းကြီးကလေတစုံတူတယောက်တက်တော်လာနေတာမဟုတ်ဘူးကျွန်တော်တို့ပြည်သူလူထုအားလုံးကလေကိုယ့်ရဲ့အခွင့်အရေးကိုဒီကောင်你等得太遠，南京路住下咧，就講話啲車啲車嘛，但老年有得車嘛，但就講但到到阿咩都車冇嚟嘛，但我嗰個區嚟變下嘛，所以但路嚟嗰個區嚟到嚟嚟到嚟，邊度嚟？都好多上條咧，好上嚟到嚟唔好。啲都路啊，阿老外冇咩，但好上嚟到嚟，哎嘛啲 NUG 數啦咯。 dah tapi itu lulu kau dah dah jahil le usah tolai mah usah ni lah tapi boleh sih. So nak ajar oh thora time tu dua ro, eh pidu lulu ya sana go tu dua, ni aku pidu lulu so nak ajar di channel tu kau sahun mah thau pido, thora time mah tiap hari tak kau sahun em dah jauh thau tu pido mah tolai mah so yang tu tu mah thau pau mah jah malah so dah tapi thora time mah so meh jom ni, eh orang ni jauh jauh mah ke dah ni. ตัวเล็ก aja ไอ้ตัวโทษตรงเลยเนี่ยตัวเล็กทับเป้าจ้ามาล่ะตัวเล็กตะบอลน่ะตรงน่ะไปชี้ป่ะตัวเล็ก တော်လည်းရပြည်သူလူထုအဟလုံးကကိုယ့်အခွင့်အရေးကိုတိုင်ယူတတ်တော်လည်းဖြစ်တယ်တော်သူတို့မဟုတ်တဲ့စကားတွေကိုလည်းပြည်သူလူထုကရိုးနေပြီဒါဟိုစင်ဆက်ချက်တုန်းကလည်းသုံးလိုက်တယ်ဟိုးရင်68တုန်းကလည်းသုံးလိုက်တယ်ဟိုးရင်68နဲ့နေဝင်အာနာသိမ်းပြီးတဲ့အဲ့လိုသူတို့ဘယ်သွေးခွဲပြီးတော့ပြီးရင်သူတို့ကဟိုတစ်ခါလေးထုတ်ကစားလိုက်မူသားဝါရရဲ့နဲ့သူတို့တော်တော်သုံးပြီးသားဖြစ်တဲ့အတွက်ဒီတော်တာထိုင်းနိုင်ငံညာရေးဝန်ကြီးရဲ့ပြောတဲ့ဆိုရချက်တွေပါအင်ပက်မှမဖြစ်ဘူး နောက် ထိုင်းနိုင်ငံညာရေးဝန်ကြီးအာဆီယံကိုလည်းကိုယ်စားမပြုဘူးကျွန်တော်တို့ပြည်သူတဦးချင်းတယောက်ချင်းစီကိုလည်းကိုယ်စားမပြုဘူးသူကစကားစားရအသုံးချခံတတ်တယ်ပဲဖြစ်တယ်နော်သူကခါကျတော့အမေရဲ့သဘောထားတော့ရှင်းတယ်အမေသားကျွန်တော်တို့တော်လှန်မှုပြန်ရောက်နေတာလေထောင်ထဲလွတ်လာတယ်လေဟုတ်တယ်နော်အမေသားကျွန်တော်တို့ရဲ့အခုပြည်သူလူထုနဲ့အတူတော်လှန်နေရလေဒါပဲအမေရဲ့သဘောထားချက်ချင်းလေးပါ ဆိုတော့လေဟိုဆရာနဲ့တော့ကျွန်တော်တို့ကလေဟိုတာမှာတွေ့ရတဲ့အဲကမ်းမှာတွေ့ရတယ်ဒါပေမဲ့အဲကမ်းမှာကြောင့်လုံလုံရေးအခြေအနေရပေါ့နော်ဆရာလည်းမှားတင်တဲ့စကားတွေကိုအသေးစိတ်တော့ဟိုမခွင့်အောင်ဒါပေမဲ့ခုပြည်သူလူထုကိုကျွန်တော်တို့တာတနေစကားပါခြင်းလားဆရာအင်မတန်စမ်းစမ်းမှရှိတယ်အေးစစ်စစ်ပဲဆရာတရားဖြစ်လိုက်ရင်ဆိုင်တယ်ပြီးတော့ဆရာမှာဟိုအပြင်မှာပြောနေသလိုပဲတကယ်အဲ့တော့ညတော့အခုကြုံလို့ပြောပါဦးမယ်နော် အမေသူတို့စီချိန်မှာမဟုတ်တာဖြစ်မှာဆိုဟိုအာနာသိန်းတာတော့ဖြစ်လာမှာမဟုတ်ဘူးလေသူတို့တနတ်ထောက်ထဲကကိုလက်မှတ်ထိုးပေးလိုက်မှာပေါ့ဟုတ်တယ်နော်အိမ်မှာဆရာကိုကတင်ပေးမှလာပြီးတော့တနတ်ထောက်ပြလက်မှတ်ထိုးခိုင်းတာအိမ်ကောင်ကြီးကကြားမကြီးအကြောင်းပြချက်ပဲနှုတ်ထွက်ပါနှုတ်ထွက်ပြီးလွဲပါဆိုတော့ဆရာကိုလက်မှတ်ထိုးခိုင်းတာဆရာတော့ရှင်းရှင်းလေးပဲငါအသေးတာခံမှာငါ့ကိုတန်းရင်တပ်ပလိုက်ဒီအာနာဒီငါ့ကိုပြည်သူလူထုကအထားတဲ့အာနာမင်းတို့တနတ်ပြတာနဲ့မင်းတို့ဆွဲမပြနိုင်ကြတာဒါဆရာပြောခဲ့တဲ့သမိုင်းဝင်စကားပဲလေ ဆိုတော့လေကျွန်တော်လည်းနိုင်ငံရေးအကျဉ်းသားတယောက်လေထောင်ထဲမှာဘယ်လိုနေရလဲဆိုတော့ live ကိုသိရတယ်ဆိုတော့ခါကျတော့ဘသူတူဦးတယောက်ကောင်မှကျွန်တော်တို့ခေါင်းဆောင်ကျွန်တော်တို့အင်မတန်ချစ်ခင်မြန်လို့လေးစားတဲ့ကောင်ကောင်လေလေဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေမပြောနဲ့ဘသူတူဦးတယောက်ကိုမှမတရားဖန်ဆီးချုံနှောင်ထားတာကိုမခံနိုင်ခြင်းဘူးဟုတ်တယ်နော်ဆိုတော့ခါကျတော့တို့အခုအမေကိုအခုတို့အပြင်မှာထုတ်ပြီးတော့နေအကျဲချုပ်ထားမယ်နေအကျဲချုပ်ထားပြီးတော့ဟိုစသဖြင့်မဲ့ဆိုတော့သဘောကောင်းလို့မဟုတ်ဘူး တော့ပြောလို့နိုင်ငံရေးအကစားခြင်းနဲ့တွေးခွဲခြင်းပဲတွေးခွဲပြီးတော့ဟိုတော့တော့ပြောပြောအမေကမပြောတဲ့ကိစ္စကိုပြောပါတယ်ကဲပြောပါရဲဆိုဗမာလည်းအတန်ဖိုင်ပြဆိုတယ်မပြနိုင်ဘူးတကယ်တော့အဲ့အတန်ဖိုင်ရှိကြည့်ပါလားစက္ကန့်စားတဖန်ကလန်ထူပြီးတော့ကဘာပတ်ပြီးတော့ကြွားနေပြီဟုတ်တယ်နော်ဆိုတော့ကျွန်တော်ကတော့ပုံမှန်လည်းမသိနေတော့သာပြလိုက်ပါမယ်ဆိုတော့အဲ့လိုပါပဲအမေကိုတို့နေကြုံထားမယ် ဆိုလာကလည်းစေနာရှိလို့မဟုတ်ပါဘူးဖတ်ပေါက်လုံးဝပိတ်နေတယ်နိုင်ငံတကာမှာလုံးဝထပ်ပေါက်ပိတ်တယ်ဘယ်နိုင်ငံမှမတရားဝင်အသိမှမပြုဘူးနော်သူတို့အင်မတန်အားကိုးပါတယ်ဆိုတော့တရုတ်တို့ရုရှားတို့တော့တရားဝင်အသိမှတ်ပြုတော့မပြောထားဘူးတန်တမာကြီးအရာရှိပါကြီးအရာလည်းလုံးဝကြောက်ဆုံးနေပြီဖေးစတိတ်ဖြစ်နေတယ်နော်ပြည်တွင်းမှာ control ပဲဘယ်နေရာမှမရတော့သုံးဖို့နေပြီဘယ်နေရာမှမရှိတော့သူတို့ညံကုန်းလို့နေရာမျိုးမန်းလေးလို့နေရာမျိုးနေပြည်တော်လို့နေရာမျိုးမှာတော့ဂျုံနဲ့အပြင်ကိုထွက်ရင် uniform ချုပ်ပြီးတော့ထွက်ရတဲ့ပုံထပ်ပေါက်တယ်အားလုံးပိတ်နေထပ်ပေါက်အားလုံးပိတ်တဲ့အခါကျတော့အဲ့ကြောင့်အမေကိုတဲပြီးတော့သူကကလိန်ကပြင်းနဲ့ထပ်ပြီးတော့ဟိုနိုင်ငံရေးလှည့်ကွက်လှုပ်ဖို့ပဲသဘောပဲရှိပါတယ်ဒါပေမဲ့သူတို့တနာဖို့ကောင်းတာကဟိုသူကိုယ်တိုင်ရုရှားမှာတော့မားလာပြောဘူးလေလေဘာသာစကားလဲဆိုတော့ကျွန်တော်အင်မတန်သဘောကျတာဒီစကားသူပြောဘူးတဲ့အဲ့တဲ့ထောက်နဲ့တွေ့တော့ ပြည်သူတွေကလည်းဒီလောက်အုံနဲ့ကျင်းတဲ့စမ်းကျင်လိမ့်မယ်လို့မထင်ထားဘူးလေမဟုတ်လားပြောဘူးလေဆိုတော့အခုလည်းကျွန်တော်ထပ်ပြောချင်တယ်ပြည်သူတွေရဲ့အဆန်းကိုသူသိပြီဖြစ်တော့လေအမေကိုထုတ်ကစားတယ်ဆိုရင်လည်းလက်ခါပဲဖြစ်လိမ့်မယ်အမေကပြည်သူနဲ့အတူလို့ပြောထားတဲ့အတွက်ပြည်သူဆန္ဒတွေအမေဆန္ဒမိဆန္ဒတွေပြည်သူဆန္ဒဖြစ်တဲ့အတွက်ဒီတော်လှန်ရေးကနေပြီးတော့ဘလို့မှကျွန်တော်တို့ကတွေးဖီသွားစရာအကြောင်းမရှိဘူးပြည်သူဆန္ဒနဲ့အညီကျွန်တော်တို့ကတော်လှန်ရေးကိုအောင်မြင်အောင်ပဲကျွန်တော်တို့လုပ်ဖို့ပဲယူရထားတယ်ဟုတ်ဟုတ်ဆိုတော့အမေကိုလည်းဒါကတော့သူနိုင်ငံအခြေချုပ်ထားတယ်ဆိုတော့ဒါနိုင်ငံကြီးအသုံးချတယ်ထွက်ပေါက်ပိတ်နေလို့ထွက်ပေါက်ရှာတယ်လို့ပဲကျွန်တော်ပြောချင်ပါတယ်တော့ဟုတ်တယ်လေပြည်သူကိုဖြစ်ဆက်ပြီးတော့သတင်းစကားပါချင်တယ်ဆိုတာလည်းဒီချိန်ဒီကာလအထိပေါ့နော်ဒီတော်လိုင်းမှာဒီနှစ်ခွဲကျော်ကာလမှာကျွန်တော်တို့တွေဟိုအောင်အောင်မြင်မြင်နဲ့ခီးဆက်နိုင်အောင်ပြည်သူတွေထောက်ပံ့ကူညီမှုကအဓိကကျပါတယ်ဆိုတဲ့ခါကျတော့အဲအကြောင်းလဲဒါကျွန်တော်ကာကွယ်ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူတယောက်အနေနဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့ဒီတက်ပို့ပြီးလဲညီညွတ်ဖို့လိုပါတယ်ကျွန်တော်တို့နိုင်လာတာနဲ့အမျှစကားစကြံရမရစစ်ကောင်စီစကားစကားတွေးခွဲမှုတွေကိုဒီတက်သွေးခွက်တက်ချူတာတွေကိုဒီတက်ပို့ပြီးတော့လှုပ်လာပါလဲဦးမယ်ဒါမဲ့ကျွန်တော်တို့အမေကကြိုပြီးတော့မှားထားသလိုပါပဲအချင်းချင်းညီညွတ်ကြပါလို့မှားထားတဲ့စကားရှိပါတယ်အဲကြောင့်အမေကိုချစ်တော့ကျွန်တော်တို့ပြည်သူလူထုအားလုံးကအချင်းချင်းညီညွတ်ပြီးတော့ကျွန်တော်တို့ဒီအခက်အခဲကိုကြော်လွှားပြီးတော့ကျွန်တော်တို့ရဲ့အန်တီမိုက်ကြီးရဲ့ချက်ဖြစ်တဲ့စစ်ကောင်စီကိုအမြင့်တက်ချေမှုန်းရေးအတွက်ကိုဆက်လက်ပြီးတော့တိုက်ပွဲဝင်ပေးကြပါအောင်ပွဲကလည်းမဝေးတော့ပါဘူးလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်Voice Television TVTV ရဲ့ Facebook နဲ့ Instagram တွေမှာ